ยกบงชักควินเนกาสังตังกว่างแยกขันยาเดเยชูโยมะชะตารุยฮาเยชูโกเตตาละวาก้าไรบอมาตานะย้ายเดละวาก้าไรโกมั่นนีอ่องท่องทาเดดานะเบนอกซงมาตัดโตกงตวาเดเยชูนะอดูอเปียกตา2หยกเลเยชูโลเบก้าสังตังอัตตขังเฮยาเดเอรี่อะฉิงกะอเปียกตายาสวักตาด้วยโกดีโลยักยักซักซักตัดเดดลิท้องจันชิเคจาเดดาบิเมเยชูหาเบดงกะมะอะมาลีตะคู่โกตองมะลุกเคบาวูลูดาอาลุงเยอเปียกเตอตวยักกองตะพวยปี้ซะพุเพ็ดบาเดจโนรุตะดุยหาอเปียกอะมาชิโลจโนรุเยกูซีอเปียกเตจอกมอกชะตียะเมตูรุยเพ็ดบาเดကျွန်တော်တို့အတွက်ထိုက်တန်တဲ့အပြတ်ဒဏ်ကိုယေရှုကခံယူသွားခဲ့တယ်။ကျွန်တော်တို့ဟာအပြတ်သားဖြစ်ကြောင်းဝန်ခံပြီးအပြတ်ပြုလုပ်ချမ်းကနေအမှန်တကယ်ရပ်တန့်လိုက်မယ်လို့ဆိုရာဖခင်တခါကကျွန်တော်တို့ရဲ့အပြတ်တွေကိုခွန့်လွှတ်နိုင်ပါလေ။မိတ်ဆွေတခါယေရှုကိုယုံကြည်လက်ခံလိုက်ပါ။ကယ်တန်ချမ်းကိုရလိမ့်မယ်။ယုတ်ပုံဆက်ရှက်ရှံပြန်ထမြောက်ချမ်းယေရှုကိုတပ်ဖြတ်ဖြစ်စည်းလိုက်ကြပြီလို့ယေရှုရဲ့ရန်သူများကထံတာပေါ့ဒါပေမဲ့သူတို့ထံတယ်လို့တော့မဟုတ်ပါဘူးယေရှုဟာလက်ဝါးကားတိုင်ပေါ်မှာအသေးအသက်ချမ်းခံပြီးတဲ့နောက်သူ့ရဲ့မိတ်ဆွေတချို့ကသူ့ရဲ့အလောင်းတော်ကိုဂူတကူထဲမှာထည့်ထားခဲ့ကြတယ်အဲ့ဒီကူအဝံဝါကိုကြောက်တုံးကြီးကြီးတလုံးနာပိတ်ခဲ့ကြတယ်။နှစ်ယောက်ကျော်ပြီးတတ္တိယနေ့ရောက်တော့ယေရှုဟာသေချမ်းကနေရှံပြန်ထမြောက်ခဲ့တယ်။တောင်ကြီးတွန်းဝါကိုအမျိုးသမီးတချို့ရောက်လာကြတဲ့အခါကူအပေါက်ကပိတ်ထားတဲ့ကြောက်တုံးကြီးဟာတစ်ဖက်ကိုယွေ့နေပြီးယေရှုမရှိတော့ဘူးဆိုတာတွေ့ရတယ်။ကောင်းကံတမန်နှစ်ပါးကယေရှုပြန်ပြန်ထမြောက်သွားပြီလို့သူတို့ကိုပြောပြလိုက်တယ်။သူဒီမှာမရှိတော့ဘူး။ပြန်ပြန်ထမြောက်သွားပြီလို့ကောင်းကင်တမန်နှစ်ပါးကပြောပါတယ်။ယေရှုဟာသေချမ်းကနေပြန်ပြန်ထမြောက်ပြတာချမ်းကြောင့်သူဟာဖျားဖြက်ကြောင်ရှန်းရှန်းလေးတက်တီပြတာသွားခဲ့တယ်။ယေရှုဟာဒီနေ့အထိအသက်ရှန်လျက်ရှိနေပါလေ။သူဟာသာဒံမာနနပေချံတရားထတကူကြီးသူဖြစ်ပါလေ ယုတ်ပုံ20ခရစ်တော်ကောင်းကံဘုံတို့ကြွတော်မူချံယေရှုရှံပြန်ထမြောက်ပြီးလို့ရက်ပေါင်း40ကြာတဲ့အခါလူတွေကိုကြိမ်ဖာများစွာကိုထံရှားပြတာခဲ့ပါလေယေရှုဟာအမှန်တကယ်ရှံပြန်ထမြောက်ခဲ့ပြီးဆိုတာကိုလေလူအများအပြားကတွေ့မြန်ခဲ့ကြတယ်။အဲ့ဒါလို့နာယေရှုဟာကောင်းကံဘုံမှာရှိတဲ့သူ့ရဲ့ခမဲတော်စီကိုပြန်သွားဖို့အချိန်ကျရောက်လာပြန်တယ်။သူလုဆောင်ရမယ့်အမှုကြီးတွေကိုပြီးစီအောင်လုပ်ခဲ့ပြီးပါပြီ။ယေရှုဟာသူ့ရဲ့နောက်လိုက်တပည့်တော်များကိုနေရာတိုင်းမှာလူတိုင်းကိုဝမ်းမြောက်ဖွယ်ရာတရားကောင်းတရားပြောကြားဖို့မိမ့်မာခဲ့ပါလေယေရှုကောင်းကံဘုံကိုပြန်တက်သွားချိန်မှာတပည့်တော်တွေဟာစောင့်ကြည့်ခဲ့ကြပါလေကောင်းကံတမန်နှစ်ပါးဟာဖြူဆောင်တဲ့အဝတ်အစားဝတ်ထားတဲ့လူနှစ်ယောက်အတွန်တရဏကိုထန်ရှားပြပြီးယေရှုကောင်းကံဘုံကိုတက်သွားခဲ့ရာကနေပဲတနည်းသူပြန်ကြွလာမယ်ဆိုတဲ့အကြောင်းကိုသူတပည့်တော်များကိုပြောကြားခဲ့တယ်။အဲ့တဲ့အချိန်မရောက်မချယေရှုဟာကောင်းကံဘုံပေါ်မှာပဲရှိနေလိမ့်မယ်။သူကိုယုံကြည်ပြီးသူ့နောက်တော်ကိုလိုက်တဲ့သူတွေအတွက်ယေရှုဟာကောင်းကံဘုံမှာနေစရာအခန်းတွေပြန်ဆောင်နေပါလေ။အခုမိတ်ဆွေရောဘယ်လိုသဘောရပါသလဲ။ယေရှုကိုယုံကြည်ပြီးသူ့နောက်ကိုလိုက်မလား။သူနဲ့တွေ့ဖို့အဆန်တန့်ဖြစ်ပြီလား။
ယုတ်ဘူး21အပြစ်ဖြေလွှတ်ရာကားတိုင်ယေရှုဟာလောကတိုင်မှာချိတ်ဆွဲပြီးဘာကြောင့်အသေးခံခဲ့ရတယ်လဲအပြစ်ဒဏ်ရဲ့ဒဏ်ခတ်ချမ်းမှအပြစ်သားများကိုကယ်တောင်ဖို့ယေရှုအသေးခံခဲ့ပါတယ်ယေရှုဟာအပြစ်လုံးဝမလုပ်ခဲ့ပါဘူးဒါပေမဲ့ဖျားသခင်နာကျွန်တော်တို့ကိုတတိတခြားဖြစ်စေခဲ့တဲ့အပြစ်ကိုယူဆောင်ဖို့သိရချမ်းဖြစ်ပါတယ်ယေရှုဟာအပြက်အနာအစာကောင်းမဲ့တဲ့တန်ဆောင်အပြက်ကောင်းဆောင်ဖြူစင်တဲ့ဖယားတခံရဲ့တိုးတငယ်ဖြစ်တယ်လို့လောကတိုင်ကကျွန်တော်တို့ကိုတတိပေးမိုးဆော်နေပါတယ်သူဟာကျွန်ုပ်တို့အတွက်ရကောင်တဖွယ်ပူဇော်အနန္တခံခဲ့ရတယ်ယေရှုကိုယုံကြည်လက်ခံပြီးအပြက်လုပ်ရာကနေနောင်တရမယ်ဆိုရာကျွန်တော်တို့ရဲ့အပြက်တွေကိုဖယားတခံကခွန့်လွှတ်ပါတယ်ယေရှုဟာတန့်ကိုဖယားတခံရဲ့သားသမီးဖြစ်အောင်လှုပ်ဆောင်ပါတယ်သူငယ်ချမ်းများဖြစ်လာအောင်လဲလှုပ်ပေးပါတယ်ယုံကြည်သူခရိယန်တယောက်ဖြစ်လာတယ်ဆိုတာဘာကိုဆိုလိုသလဲယုတ်ပုံ22လမ်းနှစ်တွဲလမ်းနှစ်တွဲရှိတယ်လို့ယေရှုကတွန်တန်ခဲ့ပါတယ်ပျက်စီးချမ်းအပေငရဲကိုဥတီတဲ့အပျက်ဆိုတဲ့လမ်းအကျေကြီးထဲမှာလူတိုင်းဟာရှောက်လန်းနေကြပါတယ်ကျွန်တော်တို့အားလုံးဟာအာဒံကနေအမွေအနှစ်အပျက်ရထားတဲ့အပျက်ပြုလုပ်တဲ့တဘာဝလေးတွေကိုပိုင်ဆိုင်ကြတယ်ယေရှုကပြောတယ်ကောင်းကံကိုဥတီခေါ်ဆောင်နေတဲ့လမ်းကလေးထဲကိုဝင်ရမယ်တဲ့အကယ်လို့တစုံတယောက်တော်သူဟာသူ့ဘဝထဲမှာယေရှုကိုယုံကြည်ပြီးနောက်တော်ကိုလိုက်မယ်ဆိုရင်သာဝရအတ္တကိုရလိမ့်မယ်သူဟာကျဲတဲ့လမ်းကနေကောင်းကံပုံကိုဥတီနေတဲ့ကျင်းတဲ့လမ်းကိုလျှောက်လမ်းနေတယ်ကျဲတဲ့လမ်းပေါ်မှာရှိတဲ့ပူများအတွက်တရားစီရင်ချမ်းဆိုတာမရှိပါဘူးမိမိဆန္ဒအလျောက်ရွေးချယ်ပိုင်ခွင့်ရှိပါတယ်တကယ်လို့ယေရှုနောက်တော်ကိုလိုက်ဖို့ဆုံးဖြတ်ချချတယ်ဆိုရင်ဒီနီးနာဖယားတခံစကားပြောဆုတောင်းနိုင်ပါတယ်အဖဖယားကျွန်တော်ဟာအပြစ်များတဲ့သူဖြစ်ပါတယ်ကျွန်တော်အပြစ်များကိုရှာပေးဖို့လောက်ဝါကားတိုင်မှာယေရှုအသေးခံခဲ့တယ်ဆိုတာကျွန်တော်ယုံကြည်ပါတယ်ကျွန်တော်ရဲ့နှလုံးသားကိုခွန့်လွှတ်ပြီးရှေးကြောတော်မူပါကိုတော်ရဲ့ကောင်းကံမိသားစုတူဖြစ်လို့ပါတယ်ယေရှုရဲ့အတ္တလမ်းကိုကျွန်တော်လိုက်လျှောက်ချမ်းပါတယ်ကျွန်တော်သိသွားပြီးဆိုရင်လဲကောင်းကံမှာကိုတော်နာအတူနေထိုင်လို့ပါတယ်ယေရှုတောင်းပါတယ်အဖဖယားအာမင်